အားလုံးပဲမင်္ဂလာပါ data analyst channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့ share ပေးချင်တာကတော့ဒီ data analyst ရဲ့တယောက်ရဲ့ဒီတွေ့ကြုံရတဲ့ကောင်းကျိုးဆိုးကျိုးလေးတွေပါကျွန်တော်အခုဆိုရင် UK မှာ data analyst တယောက်အနေနဲ့လုပ်ခိုင်းနေတာ3နှစ်နီးပါးရှိပြီဒီ3နှစ်တွင်းမှာကျွန်တော်တွေ့ကြုံခဲ့ရတဲ့အတွေ့အကြုံလေးတွေကို share ပေးချင်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တွေ့ကြုံရတဲ့ဒီဆိုးကျိုးလေးတွေကို share ပေးချင်ပါတယ် right ပထမဆုံးဆိုးကျိုးကဘာလဲဆိုတော့ကျွန်တော်တို့ရဲ့ nature of work ကိုကဒီ problem solver ပေါ့နော် problem solving ပေါ့အဲ့တော့ပြဿနာကိုရုံးချိန်တွင်းမှာမရှင်းလိုက်နိုင်ဘူးဆိုရင်ဘာဖြစ်လဲဆိုတော့ကျွန်တော်တို့အိမ်ထိပါလာတယ်အိမ်ထိပါလာဆိုတာ physically မှာ laptop ကြီးဖွင့်ပြီးတော့ကျွန်တော်အလုပ်လုပ်နေရမျိုးမဟုတ်ဘူးเนาะခေါင်းထဲမှာစဉ်းစားနေရပါဘူးအားလေးရတစ်ချက်နောက်တစ်ချက်ကကျွန်တော်တို့ကအမြဲအမေခံလို့ပြန်စားတယ်အမေခံလို့ပြန်စားဆိုတာကျွန်တော်တို့ analysis ကိုစလုပ်လိုက်တယ်ကျွန်တော်တို့ finding တွေတွေ့တယ်ဒါကကျွန်တော် propose လုပ်တယ်ပြီးရင် operation ကလည်းလိုက်နာပြီးလိုက်လုပ်လိုက်တယ် result တွေကထွက်လာတဲ့အခါကျရင် credit တွေအကုန်လုံးချလို့ရ claim သွားတယ်ကိုရီးယားအရင်ဆုံးလုပ်ပေမဲ့အကုန်လုံးကကိုရီးမေ့နေတယ်မရှိမဖြစ်ဒါပေမဲ့ at the end of the day မှာဒီ celebrate လုပ်တဲ့အခါမှာကိုရီးယားဘယ်တော့မှမပေါဘူးပေါ့နော်ဒါလေးရတဲ့ချက်နောက်တစ်ခုကကျတော့ဒီ learning ပေါ့ဒါဆိုးကျိုးလို့တော့ပြောလို့မရဘူးကျွန်တော်တို့ကတော့ဒါကောင်းကျိုးလို့လည်းပြောလို့ရတယ် learning ကရက်နေလို့မရဘူး learning ရက်သွားတယ်ကြံခဲ့တာပဲကြံခဲ့တာနဲ့လိုက်လို့မမီတော့အဲ့လိုမျိုးလေးပေါ့အဲ့အတွက် minute pressure ရှိတယ်ဒါလေးတွေကတော့ကိုတွေးကြုံရတဲ့ဒီဆိုးကျိုးလေးတွေပေါ့အော်နောက်ဆုံးတစ်ခုမေ့တော့မလို့အဲ့ဒါကဒီ data language ကိုမပြောတဲ့လူတွေကိုရှင်းပြရတယ်အဲ့ကိစ္စကတော်တော်ဆိုးတယ်တခါတလေကြရင်ကိုကတေချာကြီးရှင်းပြနေတယ်သူကနားမလဲအဲ့တော့သူတို့နားလေနိုင်နေကိုကဘယ်လိုပြောရမလဲအယိုးရှင်းဆုံးနည်းနဲ့ရှင်းပြရတာကအရင်အသုံးဝင်တယ်အဲ့ဟာလေးနဲ့ scale လိုပဲပေါ့နော်အဲ့အတွက်ကိုကလေ့ကျင့်ထားရတယ်ပေါ့ကျွန်တော်ဆက်လုပ်ချင်တော့ကျွန်တော်ရှင်းပြရကြီးသူတို့နားမလဲအဲ့တော့အချိန်ကြီးလဲကုန်တယ်ကိုလည်းစိတ်တူပါတယ်ဒါလေးပေါ့ဒါလေးကသတိထားဖို့ပါကောင်းကျိုးတွေကတော့အများကြီးပါပဲကိုယ်လုံးမလို့ပြောတာမဟုတ်ဘူးကျွန်တော်ကဒီအမြဲ repetitive ဖြစ်နေတဲ့အလုပ်တွေဆိုတော့သဘောမကျဘူးဒီအလုပ်လေးကတော့အလုပ်မဟုတ်ဘူးပေါ့နော်ကျွန်တော်လည်း guide တယ်လို့ပြောလို့ရတယ်အလုပ်ကကျွန်တော်စလုပ်ခဲ့အခုဒီတစ်ခါမှတူညီတဲ့အလုပ်ကိုနှစ်ခါမလုပ်ဘူးနောက်တစ်ခုကကျတော့ဒီ learning ပေါ့ learning ကအမြဲလုပ်နေရတဲ့အတွက်ကိုကအမြဲ fresh ဖြစ်နေတယ်ကိုသိနေရတယ်အဲ့ဒီတစ်ခုကလည်းကောင်းတယ်ပေါ့နော်နောက်တစ်ခုကဒီ flexibility အကြိုက်ဆုံးပဲဒီဟာကဘာလဲဆိုတော့ကျွန်တော်တို့ကဒီတစ်နှစ်မှာနှစ်ပတ်ပေါ့နော်ကြိုက်တဲ့နေရာနေပြီးတော့အလုပ်လုပ်ရတယ်ကဘာပွဲဘယ်နေရာမှဆိုလုပ်လို့ရတယ်အင်္ဂါကျိုးရတော့မရဘူးပေါ့နော် internet မမီလို့အဲ့တော့ဒီပြီးရင်ဒီအလုပ်ချိန်ကလည်းသတ်မှတ်ထားတာမရှိဘူးသတ်မှတ်တယ်ထားပါတော့မှအလုပ်ချိန်ကဥမာတစ်ပတ်ကိုဥမာထားပါတော့39နာရီလောက်ရမယ်ဆိုရင်39နာရီပြင်ရပြီအဲ့ဒါပို့ပြီးလုပ်ရမှာလို့ပြီးတော့အဲ့39နာရီကိုလည်းတရက်ထဲမှာထားပါတော့ကိုကဒီနေ့10နာရီလုပ်လိုက်မယ်နောက်နေ့6နာရီလုပ်လိုက်မယ်နောက်နေ့7နာရီလုပ်လိုက်မယ်ကိုယ်စီမီလို manage လုပ်လို့ရတယ်အဲ့လေးကတော့ဒီကောင်းတဲ့ချက်လေးတွေပေါ့နော်yeah ဒါပါပဲအားလုံးပဲကျေးဇူးတင်ပါတယ်အဆင်ပြေကြပါစေ